အစတော့ကတော့ကျွန်တော်ကကကူအပြော်သဘောနဲ့ရေးပြီးတင်လိုက်တယ်။နောက်ပိုင်းမှာပြည့်ကျော်ရောင်းတဲ့အခါမှာကျွန်တော်ရဲ့လက်ရာကိုသူအရန်ချိန်သွားတယ်။ပြီးတော့ကျွန်တော်ကလောက်တဲ့အခါကျရင်လည်းကိုစားသလိုမျိုးလှုပ်ဆောင်ပါဦး။နောက်တစ်ခုကအကြတာချီချီလှုပ်လိုက်တဲ့အတွက်ဟိုထပ်မှလူတွေကအော်ရိုင်းများတယ်။အခုလည်းထပ်ကျော်ဖို့အများကြီးရှိရယ်ကွန်ပလီလုံးနိုင်လို့ဒါခဏလေးရပ်ထားလိုက်တာပေါ့။ဟိုမော်လို့ဟိုအစားအသောက်ကုန်တစ်ခုလုပ်ရဲဆိုတာကဟိုတကယ်ဟိုဟိုတော်တော်လေးသာထင်ကြတာပေါ့နော်တကယ်အကောင်ဆုံးဟိုအရသာကိုပြီးဆန်းကျင်နေဆိုရင်တော့တကယ်တော့ပြင်ပန်းနေအဲကျွန်တော်အနေနဲ့ကတော့အကောင်ဆုံးလုံဆောင်ကျင်နေအဲ့အတွက်မလုံနိုင်ရင်တော့မလုံခဏရထားဟုတ်ပတ်စံလိုချင်တဲ့စိတ်နဲ့ပြီးဆိုတော့လည်းမကြော်ချင်ဘူးလေဟိုသူများရှာ order ကောက်ပြီးလည်းမပေးချင်ဘူးအကောင်ဆုံးပဲလုံဆောင်ပေးချင်တော့ဟုတ်ပြောတယ်ပြောတယ်အဲ့ဒါဆိုတော့ကျွန်တော်လုပ်တဲ့အလုပ်ကဖြူစင်နေရယ်ပြီးတော့အခုတို့ကျွန်တော်ရေလုံလိုက်တဲ့အလုပ်တစ်ခုကဘာဖြစ်ဖြစ်ဟိုပေါက်သွားတယ်ဆိုတာပဲပြောနေပါပြီဟုတ်ကိုကိုလည်းမကြော်နေကြတယ်ကိုကိုလည်းမကြော်တာပဲဟုတ်ဆန်ရောက်ဖွင့်ရှင်စီကတော့ရှိနေတယ်ဒါပေမဲ့အဲရန်ကုန်မှာတည့်ရတဲ့အချိန်မှာနေရာတနေရာရောက်ဖို့ဆိုတာမလွယ်ဘူးလေအဲ့ဒီနေရာမှာတကယ်လို့ပေါက်သွားပြီဆိုရင်တော့အဲ့လာဆိုင်နာကတက်တော့မှာပဲအဲ့တော့အဲ့ဒီစိတ်တွေနဲ့စိုးရင်တဲ့စိတ်တွေနဲ့ဒီအင်ရှင်မဆိုင်ရှင်နဲ့ဆိုင်နာကပြဿနာလေးတွေရတယ်ကြားနေရတာဆိုတော့တော်ပြီလို့ဟိုလုံးဝဒီဒီဖြစ်မှဒီချာဖြစ်မှပဲအကောင်းဆုံးဖြစ်မှပါလှုပ်ဆောင်တော့မယ်ပေါ့နော်ဒီမျိုးကြီးဆိုင်ရှင်ဆိုင်ငါပုံစံမျိုးနဲ့တွားမယ်ဆိုရင်ကိုယ်နာမည်ပေါက်ပါပြီဆိုဆိုင်ရှင်ရဲ့သဘောကပစံပြန်တင်တောင်းပါလေအဲကြတော့နည်းနည်းလေးတော့လွတ်ထားတယ်တကယ်လှုပ်တော့မှပဲတိတိချာချာနဲ့ဒီဒီအကောင်းဆုံးဖြစ်အောင်လှုပ်ဆောင်မယ်ပေါ့ဟုတ်သေးကြတဲ့စာရမောခနဲ့ချက်စတဲ့စာရခနဲ့မစနာချက်တဲ့စာရခနဲ့မကနာအဲ့ဒါပြီးတော့မှနောက်ဆုံးအခုပြည့်ကျော်ရေကျွန်တော်အစာစားနေတော့ပြိတဲ့တချို့ကသူလည်းစားကျင်နေဆိုတော့အာချော်ပြီးနဲ့တက်သွားတာပေါ့အပြည့်ကျော်လေးရောက်ဖြစ်တယ်ဟောအာလူကြောင့်ကျော်လေးရောက်ဖြစ်တယ်အဲကျွန်တော်အနေနဲ့ကတော့အာစောင်းဆိုင်လုပ်ငန်းကတော့ဝါသနာပါတယ်ငကိုလည်းတဲ့ဝါသနာပါတော့ဆိုင်ဖွင့်မဲ့စိတ်ကလည်းရှိပါဗျာအာကျွန်တော်အော်ဒီလိုမျိုးလုပ်ဖို့လဲအစွမ်းကုန်အကောင်းဆုံးဖြစ်အောင်ကျွန်တော်ကြိုးစားပါပါမယ်။ကျွန်တော်မှလိုအပ်ချက်တွေရှိရင်လည်းတုံ့ပြန်ပေးပါဆုံးမပေးပါ။နောက်တစ်ခုကဒီအဲစောပေါင်းလုံးလုပ်ငန်းလေးပါလို့တဲ့ခါချင်းလည်းအားပေးပါတော့။ဟုတ်ကျေးဇူးတင်ပါတယ်ဗျာ။ဟုတ်